ပြောဆိုပြီးမှုဆောင်ရွက်မှုတွေဟာဓမ္မလာအဓမ္မလာဆိုတာကိုနိုင်ငံတော်တန်ခါမဟာလာရကအဖွဲ့အနေနဲ့ခွဲခြားသတ်မှတ်ပေးဖို့ဇန်နဝါရီလနေ့တည်တည်ကတည်သူလူထုဆန္ဒလက်မှတ်တွေကိုကောက်ခံမယ်လို့အဓမ္မဝါဒဆန့်ကျင်ကော်မတီကပြောပါတယ်။ဥပဒေရဲ့လုပ်ငန်းပြောဆိုပြုမှုဆောင်ရွက်ချက်ကြီးဟာဓမ္မလာအဓမ္မလာဆိုတာကိုဇန်နဝါရီလနေ့တိုင်တာနဲ့လက်မှတ်ဖို့တင်ပြစောင့်ထားမယ်ဒ
外交官是的，水晶官包的，大亚东来啦。哎，外交官的内容当哪个哪里？第一批的，那不要太费劲，你们细部的别听他的细，等于让部长当哪个来说嘛？他说：“你妈妈到，妈妈到跑的，那不要开就开了，这种没用处。但是那一部分是哪个？内容当哪个会有这种没用处？妈妈到的跑的。”ပြီးခဲ့တဲ့ဧပြီလကတော်လကပြည်သူလက်မှတ်900နဲ့ဥပယသူရဲ့အပြောဆိုလောက်ကန်ဆောင်ရွက်မှုတွေကိုဓမ္မလာအတ္တမလာခွဲခြားဖို့နိုင်ငံတော်တန်ခါမဟာလာယကကိုပြေးဖို့ရှောက်ထားရမှာတစုံတရာတုံ့ပြန်ပြောဆိုတာမရှိဘူးလို့အတ္တမဝါဒစန့်ချင်ကော်မတီဦးဆောင်သူကိုမြတ်ကျော်ကပြောပါတယ်အားလုံးပြောလာတယ်ဆိုတော့သူဟောပြောတဲ့တရားတွေမှာလောကငြိမ်းချမ်းခြင်းကိုဖျက်ဆီးလာတာတွေ့ရတယ်လူသားဖြစ်တည်မှုကိုရိုက်ချိုးနေတာတွေ့ရတယ်ပေါ့။အဲဒါမို့လို့လူသားရဲ့ဖွံ့ဖြိုးတိုးတက်မှုဟန်တာတဲ့အပြုမှုတွေတွေ့ရတယ်ပေါ့။ဒါတွေကဓမ္မမဟုတ်ဘူးလို့ကျွန်တော်ယုံကြည်တယ်။အဲကြောင့်ကျွန်တော်ကိုယ်တိုင်ကတော့အာဓမ္မဒွါရလို့သတ်မှတ်တယ်။ဒါပေမဲ့ကျွန်တော်သတ်မှတ်တာကမပြီးပြည့်စုံဘူးလေ။ပြီးပြည့်စုံမှုကနိုင်ငံတော်တန်ခါနာကအခွင့်အမတာဝန်ရှိတယ်။သူကယဟန်တစ်ပါးဖြစ်နေတယ်တော့။ကျွန်တော်နိုင်ငံမှာယဟန်နဲ့ပတ်သက်လာရင်နိုင်ငံတော်တန်ခါနာကသာလေအကြီးကအဆုံးဖြတ်ဖြစ်တာဟုတ်။အဲ့တော့တန်ခါဝိနည်းဆွတ်ခွင့်ရုံးတင်ပါသူရဲ့ဟောပြောပြုမှုလောက်ကန်ဆောင်ရွက်ချက်တွေကဓမ္မလားအာရမလားဖွဲ့ချချင်ညာပြပါဥပယသူဟောတဲ့တရားတွေနဲ့ပတ်သက်ပြီးသူရဲ့တရားတွေဟာလောကငြိမ်းချမ်းရေးကိုဖျက်ဆီးနေကြောင်းဒုထုအပေါ်မှာဥပယသူရဲ့လှုပ်ဆောင်မှုတွေဟာပြန်မမှုတွေရှိနေကြောင်းဒါအပြင်ဘာသာရေးမှိုင်းတွေမိနေတယ်လို့ကိုမြတ်ကျော်ကပြောပါတယ်ကျွန်တော်တို့ဒီသူတို့ကိုယ်ကိုယ်ယုံကြည်မှုဝိုင်းဆိုင်ရမှာပြဿနာဖြစ်နေတယ်ဘလို့ဖြစ်တာတွေ့ရဆိုကိုယ်ကိုယ်မှုကနံပါတ်၁ပေါ့မရိုးဖလားပေါ့အမနီဟိုကြောက်လို့နံပါတ်3ဟိုလက်နာပါကြောင်းပါနံပါတ်4ယုံကြည်မှုတရားအဲ့ဒီကျွန်တော်မြတ်ဗုဒ္ဓမကြိုက်ဘူးလို့ဟောတာပါလေဒါဘိုးလေဖတ်ပုံပါဉာဏ်ပညာဖြစ်ခွဲချမ်းစိတ်ဖြာခြင်းဆိုတဲ့အဆင့်ကိုကျွန်တော်တိုင်ပြရကျွန်တော်ဗမာဗုဒ္ဓဘာသာကြီးအားနည်းတော့တွေ့ရတယ်ဒီအတွက်ဘာသာကြီးမှိုင်းရင်မိတယ်အတွေ့အမှအမြင်မှားတွေဖြစ်ရင်မိစ္ဆာဒိဋ္ဌိဖြစ်တယ်ဒါမျိုးလေးတွေကျွန်တော်မတွေ့နေရပါလေဆံကုန်လူထုလက်မှတ်ကောက်ခံမှုအတွက်မေလ21ရက်မနက်9နာရီကစပြီးတောင်ဥက္ကရာပါမြို့နယ်ပါရမီကာဝင်းရှိရာတွေကောက်ခံမှာဖြစ်ပါတယ်။ရလာတဲ့လူထုဆန္ဒလက်မှတ်တွေကိုနိုင်ငံတော်တန်ခါမဟာလာယကကိုပြဖို့ထောက်မှာဖြစ်ပါတယ်။ဘုပောင်းဝင်ပါ။ဂျေရဲပါ။ကျွန်တော်တို့အားလုံးနဲ့ဓမ္မကိုခွဲကြမယ်။ကျွန်တော်တို့ဒီပုဂ္ဂိုလ်တဦးတယောက်အဖွဲ့အစည်းတစ်ခုကိုစန့်ကျင်တိုက်ခိုက်နေတာမဟုတ်ပါဘူး။ကျွန်တော်တို့ဒီအာရမဝါဒအာရမဝါဒီလောကငြိမ်းချမ်းခြင်းကိုဖျက်ဆီးတယ်လူသားဖြစ်တည်မှုကိုရိုက်ချိုးတယ်တရားမျှတမှုကိုစန့်ကျင်တယ်လောကဓမ္မကိုစန့်ကျင်တယ်လောကသစ္စာကိုစန့်ကျင်တဲ့သူတွေကိုကျွန်တော်တို့မောင်းထုတ်ရပါလိမ့်တိုက်ထုတ်ရပါလိမ့်ဒါဟာလောကအတွက်ပါလူအဖွဲ့အစည်းအတွက်ပါကျွန်တော်တို့ကမဟုတ်ပါဘူးပါရမဘာရစန့်ကျင်ရေးကော်မတီကို2019ဧပြီလမှာစိတ်တူကိုယ်တူ12ဦးကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလက်ရှိအဖွဲ့ဝင်90နဲ့လှုပ်ရှားဆောင်ရွက်နေပါတယ်